ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အပြင်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှင်ပေတုဩဝါဒစာပထမဆုံးခန်းကြီး၁အပိုင်းငယ်၂၄မှ၂၅လူမျိုးရှိသည်မသည်မျက်ပင်ကဲ့သို့ဖြစ်၏လူမျိုး၏ဘုံရှိသည်မသည်လည်းမျက်ပွင့်ကဲ့သို့ဖြစ်၏မျက်ပင်သည်ညှိုးနွမ်းတွေ့ချောက်တတ်၏အပွင့်လည်းကြွေတတ်၏ထာဝရဘုရား၏နှုတ်ကပတ်တရားမူကားကာလအစဉ်မြဲတည်၏ထိုနှုတ်ကပတ်တော်သည်သင်တို့အားဟောပြောသောဧဝံဂေလိတရားဖြစ်တည်းဒီသမကျမ်းစာမှာပါဖော်ပြလဲဆိုရင်လူမျိုးရှိသည်မကတဲ့မျက်ပင်ကဲ့သို့ဖြစ်တယ်ကျွန်တော်လူသားတွေကမျက်ပင်နဲ့တူပါတယ်ညှိုးနွမ်းပြီးတော့အချိန်မှာတွေ့ချောက်ပြီးတော့ပျောက်ပြတ်သွားတတ်ပါတယ်လူမျိုးရဲ့ဘုံရှိသည်မဒီနေ့လူတွေရဲ့ကြော်စောမှုအောင်မြင်မှုကြော်ကြားမှုတွေဒီဘုံတွေကမျက်ပင်ရဲ့အပွင့်ကဲ့သို့ပါပဲတစ်ချိန်မှာပျောက်ပြက်ပြီးတော့ကျွေကျသွားတတ်ပါတယ်ဒါကြောင့်မို့လောကမှာကျွန်တော်ကြုံတွေ့သမျှအရာအားလုံးကအကြာကြီးမဟုတ်ပါဘူးအရာရာခဏပဲဖြစ်တယ်သင်အောင်မြင်ရင်လည်းဒါခဏပဲကြာရှုံးနေရင်လည်းအဲ့ဒါကခဏပဲဖြစ်တယ်သင်ရဲ့ကြော့ကြားမှုတွေကလည်းခဏပါပဲသင်ဟာစီစဉ်ဥစ္စာတွေခံစားနေရလည်းခဏပဲဘဝမှာပြဿနာတွေအခက်ခဲတွေနဲ့ဘယ်လိုပဲရင်ဆိုင်နေရပါစေအဲ့ဒါလည်းခဏပဲသင်ဘဝမှာယခုရင်ဆိုင်နေရတဲ့အရာတွေဒုက္ခပြဿနာတွေဆင်းရဲခြင်းတွေကိုလည်းခဏလိုပဲခံယူလိုက်ရင်ဒီနေ့အားလုံးကတစ်ချိန်တိုင်းပြီးသွားမှာပါကျွန်တော်နေတဲ့လောကကြီးကသင်္ခါရလောကကြီးဖြစ်ပါတယ်ဘယ်အရာမှမတည်မြဲပါဘူးဘယ်အရာမှအကြာကြီးမဟုတ်ဘူးကျွန်တော်ရုပ်ရှင်မင်းသားမင်းသမီးတွေနာမည်ကျော်ခဲ့ပါတယ်ဒါပေမဲ့သူတို့ရဲ့အချိန်ကာလပြီးသွားတဲ့အခါမှာနောက်ထပ်နာမည်ကျော်တဲ့လူတွေတက်လာခဲ့ပါတယ်ကျွန်တော်ဘောလုံးသမားတွေနာမည်ကျော်တဲ့လူတွေရှိပါတယ်ဒါပေမဲ့သူတို့ခြေစွမ်းကျသွားတဲ့အခါမှာနောက်ထပ်တက်လာတဲ့သူတွေနာမည်ကျော်တဲ့သူတွေတက်လာခဲ့ပါတယ်အဆိုတော်တခြားကျွန်တော်တို့ကဏ္ဍအသီးသီးမှာကိုယ့်ရဲ့အချိန်ကာလကုန်သွားတဲ့အချိန်မှာနောက်တစ်ယောက်ကတက်လာစမြဲပဲဖြစ်ပါတယ်ဘလို့ပဲယာတူးတွေအာနာတွေရှိပါစေအချိန်တန်ကြရင်အားလုံးဆွန့်လွတ်ရစမြဲပါပဲဒါကြောင့်လောကကြီးမှာအရာအားလုံးဟာသင်္ခါရပဲဖြစ်တယ်ကျွန်တော်တို့တစ်ခါကရှင်ဘုရင်တစ်ပါးရှိတယ်သူကစိတ်ပင်ပန်းစရာတွေဆင်းရဲစရာတွေအများအပြားကြုံတွေ့ခဲ့ရပြီးနောက်မှာသူ့ရဲ့အမတ်ပညာရှိတွေကိုသူတခုစေခိုင်းခဲ့တယ်။အဲ့ဒါကတော့သူအားကိုအားထားပြုစရာဆောင်ဖို့တခုရေးပေးဖို့ဖြစ်ပါတယ်။အဲ့ဒီဆောင်ဖို့ကိုလက်စွပ်တကွင်းပေါ်မှာရေးသားဖို့ဖြစ်တယ်။တူလဲတူရမယ်။အောင်မြင်တဲ့အချိန်မှာရောသူနှိမ်ပါပြီးတော့ကြရှုံးတဲ့အချိန်မှာကောသုံးဆွဲနိုင်တဲ့စာသားမျိုးဖြစ်ရမယ်။မူမတ်တွေကဆောင်ဖို့အမျိုးမျိုးတင်ပြကြပါတယ်။ဒါပေမဲ့ဘင်းကမကြိုက်ဘူး။လက်မခံအားလုံးပယ်ချလိုက်တယ်။နောက်ဆုံးသူ့ရဲ့သမီးတော်ကရွေးချယ်ထားတဲ့ဆောင်မိုးတစ်ခုကိုမြလက်စွပ်တကွင်းမှာရေးပြီးတော့တင်ပြလိုက်တဲ့အခါမှာဘုရင်ကသဘောကျသွားတယ်။လက်စွပ်ပေါ်မှာ Arabic ဘာသာစကားဖြင့်ရေးထွင်းထားတဲ့စာသားရဲ့အတိတ်ပဲကပြီးတော့လေပြီးသွားမှာပဲ။ This too shall pass away ။သိပ်ပြီးတော့လေပျော်မနေပါနဲ့။သိပ်ပြီးတော့လေဝမ်းနည်းခံစားမနေပါနဲ့။အရာအားလုံးကပြီးတော့လေပြီးတော့မှာပဲဖြစ်တယ် all things shall pass away ဒီနေ့လောကကြီးကသင်္ခါရတရားတွေနဲ့ပြည့်နေပါတယ်ဘယ်အရာမှအကြာကြီးမဟုတ်ပါဘူးဘယ်အရာမှမတည်မြဲပါဘူးဒါကြောင့်မို့ကျွန်တော်တို့ဘလို့အခက်ခဲတွေပဲကြုံနေပါစေဘလို့ပြဿနာတွေပဲကြုံနေပါစေအားလုံးကခဏပဲဖြစ်တယ်သင်ဟာနာတာရှိယောဂာနဲ့အဲ့အရာတွေမှာလဲနေရတယ်လဲအဲ့ဒါကခဏပဲဖြစ်တယ်သင်အနေနဲ့ကြာကောင်းကြာတယ်လို့ထင်ရပါလိမ့်မယ်သင်ဟာပြဿနာတွေထဲမှာဒုက္ခဆင်းရဲခြင်းကြားထဲမှာရှိနေလေအဲ့ဒါကအခိုက်တန့်ပဲခဏတာပဲဟာဒီအခိုက်တန့်ကြီးကအရန်ကြာတယ်လို့သင်ထင်ကောင်းထင်မိပါပါဒါပေမဲ့လောကကြီးမှာဘယ်ဟာမှအကြာကြီးမဟုတ်ပါဘူးသင်ဘလောက်အောင်မြင်စေကာမူသင်ဘလောက်ပဲယာတူးတွေရှိပြီးတော့ကြော့ကြားစေကာမူအဲ့ဒါအားလုံးကလည်းခဏတာပဲဖြစ်ပါတယ်ဒီလောကကြီးမှာအရာအားလုံးကခဏပဲအစင်မြဲတည်တာမရှိဘူးလားရှိပါတယ်အဲ့ဒါကတော့ဖခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်ဖုရားရဲ့နှုတ်ကပတ်တော်ကတော့ကာလအစဉ်မြဲတည်တယ်လို့တမန်ကျမ်းစာကဖော်ပြပါတယ်။အဲ့ဒီဖုရားနှုတ်ကပတ်တော်ကသင်တို့ကိုဟောပြောတဲ့ဧဝံဂေလိတရားဖြစ်တယ်။ဧဝံဂေလိတရားဆိုတော့ကယ်တင်ခြင်းတရားဖြစ်တယ်။ဒီနေ့လောကကြီးမှာမြင်မြင်သမျှအရာအလုံးဟာသင်္ခါရဖြစ်တယ်။မမြင်ရတဲ့သင်ရဲ့အသက်ဝိညာဉ်ကတော့ထာဝရတည်တယ်။ဘာဖြစ်လို့လဲဆိုရင်တော့သင်အแทးမှာရှိတဲ့သင်ရဲ့ဝိညာဉ်ကဖုရားမှုတ်သွင်းထားတဲ့အတွက်ကြောင့်ထာဝရတည်ပါတယ်။သင်ခြင်းရဲ့အခြားတစ်ဖက်မှာသင်ရဲ့ဝိညာဉ်ကထာဝရနေရာနှစ်ခုကိုသွားမှာဖြစ်တယ်အဲ့ဒါကတော့ထာဝရငရဲနဲ့ထာဝရကောင်းငယ်ပဲဖြစ်တယ်သင်ရဲ့ဝိညာဉ်ရေးကိုဦးစားမပေးဘဲနဲ့လောကရဲ့တည်ငှအရာတွေပေါ်မှာပဲသင်ဦးစားပေးမယ်ဆိုရင်တနေ့
တင်လောကကြီးကနေထွက်ခွာသွားတဲ့နေကြရင်တင်အခက်ကြုံမှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကလောကကြီးမှာလာလေတဲ့ဧည့်သည်လိုပါပဲ။အချိန်တန်ရင်ပြန်ထွက်သွားရမှာဖြစ်ပါတယ်။ဒါကြောင့်မို့အသက်ရှင်တဲ့အချိန်အခိုက်တန်မှာတဦးနဲ့တဦးချစ်ချင်းမြတ်တာနဲ့အသက်ရှင်မှုဖြစ်ပါတယ်။လိုနေတဲ့သူကိုကူညီမဆောက်ဖြစ်တယ်။လဲကြတဲ့သူကိုဆွဲထုတ်ပေးဖို့ဖြစ်ပါတယ်။ဖခင်မြတ်တာကိုမတည်သေးတဲ့သူတွေကိုဝေမျှဖို့ဖြစ်ပါတယ်။ဒီနေ့ဖခင်ဘုန်းတော်တို့အသက်ရှင်ဖို့ဖြစ်ပါလေ။ဒီနေ့ဖခင်ရဲ့ကယ်တင်ခြင်းအကြောင်းအစင်မြဲတည်တဲ့ဧဝံဂေလိတရားဆိုတဲ့သခင်ရှုဖခင်လူသားတွေကိုကယ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်လူတွေမြင်ဖို့အတွက်သက်သေပြဖို့ဖြစ်ပါလေ။ကျွန်တော်တို့ကဒီလောကကြီးထဲမှာဧည့်သည်ဖြစ်သောကြောင့်အချိန်တန်ရင်ပြန်ထွက်သွားမှာဖြစ်ပါလေ။ကျွန်တော်တို့ထွက်ခြင်းလဲထွက်ရမယ်။မထွက်သွားခြင်းလဲထွက်သွားမှာဖြစ်ပါလေ။ကျင်းသေးတာတစ်ခုကတော့ဖြစ်ပြီးရင်ပြတ်မှာပဲဖြစ်တယ်။ဒါကသင်္ခါရသဘောတရားပဲဖြစ်တယ်။ကျွန်တော်မျက်မြင်ရတဲ့ခန္ဓာကတော့သင်္ခါရသဘောတရားကြောင့်ပျက်စီးသွားမှာဖြစ်ပါတယ်။မျက်မြင်မရတဲ့သင်ရဲ့ဝိညာဉ်ကတော့ထာဝရကာလကိုတွားရမယ်။ထာဝရငရဲလား၊ထာဝရကောင်းကင်လား။အပြစ်ရှိတဲ့သူတွေကတော့ကျင်းသေးပါတယ်။ထာဝရငရဲပဲဖြစ်တယ်။လူကမွေးကလေးကအပြစ်ရှိတယ်။ဘာအကုသို့မှမလုပ်ရသေးဘူး။ဘာကုသို့မှလည်းမလုပ်ရသေးခင်မှာအပြစ်ရှိနေတယ်။မွေးရပါအပြစ်ရှိတဲ့သူဖြစ်ပါတယ်။ဒါကြောင့်မွေးရပါအပြစ်ရှိတဲ့သူကဘလောက်ပဲကောင်းအောင်လုပ်လို့မဆုံးလင်ပါဘူး။အပြစ်ကင်းမှာတက်မလွန်မှာကျွန်တော်ထာဝရကောင်းငင်ကိုသွားလို့ရမှာဖြစ်ပါတယ်။အပြစ်မကင်းနိုင်တဲ့လူသားကတော့တက်မလွန်မှာထာဝရငယ်ကိုပဲသွားရမှာဖြစ်ပါတယ်။ဒီနေ့မိတ်ဆွေသင်အပြစ်ကင်းနိုင်ရဲ့လား။အပြစ်ကင်းရဲ့လား။အပြစ်ကင်းအောင်သင်လုပ်နိုင်ရဲ့လား။သင်မလုပ်နိုင်တဲ့အတွက်ကြောင့်လွန်ခဲ့တဲ့နှစ်ပေါင်းထောင်ခန့်ကသခင်ယေရှုခရစ်တော်ဘုရားကလူလောကကိုလူစားတီးခံပြီးတော့လူသားအားလုံးရဲ့အပြစ်ကိုစားလက်ဝါးကတိုင်မှာအသေခံပေးခြင်းအပြင်သင်မလွတ်မြောက်နိုင်တဲ့အပြစ်တရားကိုလက်ဝါးကတိုင်မှာဆက်ပေးသွားပါတယ်။အဲ့ဒီအရာကိုယုံကြည်တဲ့မြည်သူမဆိုထာဝရကောင်းငင်ဒုက္ခချမ်းသာတဲ့သူဝင်စားရဖို့အခွင့်အရေးရှိပါလေ။ခြေတော်ညီဝင်ရောက်စီတိုင်းလောကကြီးမှာမြင်မြင်သမျှကသင်္ခါရပဲဖြစ်တယ်။ဘယ်အရာမှမမြဲပါဘူး။ဘယ်အရာမှအကြာကြီးမဟုတ်ပါဘူး။ပြီးတော့လေပြီးတော့မှပဲဖြစ်တယ်။သို့တော့အစင်မြဲတည်တဲ့အရာတော့ရှိတယ်။အဲ့ဒါကတော့သင်ရဲ့ဝိညာဉ်ဖြစ်တယ်။သင်ရဲ့ဝိညာဉ်ကတက်မလို့မှထာဝရငယ်ကိုသွားမလား။ထာဝရကောင်းငင်ကိုသွားမလား။ဒါကသိရေးကြည့်ပါဒါကြောင့်မို့လောကခဏတာအသက်ရှင်တဲ့အခါမှာတည်ငါအရာတွေပေါ်မှာမျက်မှောက်ပြုတ်ပြီးတော့ focus လုပ်ပြီးတော့အသက်မရှင်ပါနဲ့မထင်ရှားတဲ့သင်ရဲ့ဝိညာဉ်ရေးရာမျက်မြင်မရတဲ့သင်ရဲ့ဝိညာဉ်ရေးရာနဲ့ဆိုင်တဲ့အရာတွေကို focus ပြုတ်ပြီးတော့မျက်မှောက်ပြုတ်ပြီးတော့အသက်ရှင်ဖို့ဖြစ်ပါတယ်ဒီနေ့တည်ငါအရာတွေကိုမျက်မှောက်ပြုတ်ပြီးတော့အသက်ရှင်သောသူများမဖြစ်စေဘဲနဲ့ယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ဘုရားသခင်သင်တို့ထာဝရကာလမှာပြင်ဆင်ထားတဲ့အရာတွေကိုမျက်မှောက်ပြုတ်ပြီးတော့ဒီနေ့အသက်ရှင်သောယုံကြည်သူများဖြစ်စေဖို့အတွက်ဝေငါပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။